အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာပြောပြပေးသွားမှာတော့ကွန်နပ်ပလန်နဲ့ပတ်သက်တဲ့အကြောင်းလေးကိုကျွန်တော်မျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီဖေ့စ်ဘွတ်ပေ့ချ်အော်ဒါမှမဟုတ်အဲအသာဒစ်ဂျစ်တယ်ပလက်ဖောင်းတွေပေါ့နော်အသုံးပြုနေတဲ့လုပ်ငန်းရှင်တွေနေဖြစ်ဆိုရင်ကွန်နပ်ပလန်ရှိခြင်းဆိုရင်တော်တော်လေးကိုအသုံးဝင်မှာပဲဖြစ်ပါတယ်ကျွန်တော်တို့တချို့ကုမ္ပဏီတွေကတော့
်ပထမဆုံးနေဖြစ်အရင်ဆုံးပေါ့နော်ကျွန်တော်တို့ marketing team ကနေပြီးတော့ချမှတ်ပေးထားတဲ့ဒီ digital marketing နဲ့ပတ်သက်တဲ့ goals တွေကိုရောက်မရောက်ကျွန်တော်တို့ကြည့်လို့ရမယ်ပြီးတော့ရင်ကျွန်တော်တို့လုပ်နေတဲ့ activity တွေကဒီ goal ရဲ့ဘောင်လေးကိုဝင်နေလားဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်တို့ပြန်ကြည့်လို့ရမယ်နောက်တစ်ချက်ကဘာတွေကိုအဓိကလုပ်ရမယ်ပြီးတော့ရင်ဘယ်ချက်တွေကိုအဓိကထားပြီးတော့ဦးစားပေးလှုပ်ဆောင်ရမလဲဆိုတဲ့ clear action တွေလည်းကျွန်တော်တို့ရရှိလာမှာပဲဖြစ်ပါတယ်နောက်တစ်ချက်ကဘာရှိလဲဆိုရင်ကျွန်တော်တို့တွေအခုကျွန်တော်တို့လုပ်နေတဲ့အလုပ်တွေကကျွန်တော်တို့ရဲ့ goal နဲ့တွေ့ဖယ်နေလားမတွေ့ဖယ်ဘူးလားဒါတွေသိရမယ်ပြီးတော့ရင်ကျွန်တော် plan ထဲမှာ deadline ပါတဲ့အတွက်ဘယ်ချက်တွေကိုတော့ဘယ်နေ့မှာပြီးအောင်လုပ်ရမယ်ဆိုတဲ့အတွက်ကျွန်တော်တို့ရဲ့ဒီလုပ်နိုင်စွာနေပါတော့ပို့ပြီးတော့တူတက်လာမှာလည်းတွေ့ရပါတယ်ပြီးတော့ရင်ကျွန်တော်ဒီ content plan စပြီးဆွဲပြီးဆိုတာနဲ့ကျွန်တော်တို့ဒီဘက်မှာဒီ content pillar လောက်ရပါတယ် content pillar ကဘယ်လိုပုံစံမျိုးလေးလုပ်လဲဆိုရင်ကျွန်တော်တို့ sage board တွေပေါ့နော် sage တွေဖြစ်တယ်ပြီးတော့ရင်ကျွန်တော်တို့ဒီဘက်မှာ branding တွေရှိမယ်ပြီးတော့ရင်နောက်တစ်ခုက knowledge board တွေရှိမယ်ဒီဥစ္စာတွေကကျွန်တော်တို့ balance မျှရလားဆိုတာကိုကျွန်တော်တို့ weight တွေပြန်ပြီးတော့ချိန်တဲ့အရာတွေရောဒီမြင်ကြီးကျွန်တော်တို့ကြည့်လို့ရမယ်ပေါ့နော်ပြီးတော့ရင် targeting တွေကရောကျွန်တော်တို့ယူချင်တာမှန်လားမမှန်လားဆိုရင်ဒါလည်းကျွန်တော်တို့ထပ်ပြီးတော့ကြည့်လို့ရမယ်ပေါ့နော်ဒီ chat တွေပါဝင်နေနောက်ဆုံးပေါ့နော်ဒီ content planner ကိုကိုယ့်အနေနဲ့ကိုယ်ဒီ business owner တွေထုတ်နိုင်ပြီဆိုရင်ကျွန်တော်တို့နောက်ဆုံးကိုယ်မ in-house machine အောင်ကျွန်တော်တို့ပါလို့လို့ရလဲဆိုရင် freelancer တွေနဲ့ထိစပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့ goal ကိုကျွန်တော်တို့ရအောင်သွားလို့ရပါတယ်။ဘာတွေမကောင်းလဲဆိုတဲ့ချက်လေးတွေကိုလည်းကျွန်တော်ထပ်ပြီးပြောပြပေးမှာဖြစ်ပါတယ်။ကျွန်တော်တို့အများသောအဖြစ်ဆိုရင်ကျွန်တော်တို့ကဒီအလုပ်များတာပေါ့လေလုပ်ငန်းရှင်တွေအင်အားမရှိတဲ့လူတွေဆိုပိုတည်တာတယ်။ကိုကိုတိုင်း content ရေးတယ်ကိုကိုတိုင်းတချို့လူတွေဆိုတက်နိုင်တဲ့လူတွေဆို design ဆွဲကြတယ်ပေါ့နော်။အဲ့ချိန်မှာဆိုရင်အားတဲ့အချိန်တော့အဆင်ပြေတာပေါ့။အခုလိုအချိန်မျိုးတွေကတော့အဆင်ပြေသေးတယ်။တကယ်လို့များအလုပ်မအားတဲ့အချိန်မှာဆိုရင် content ကိုတင်မဲ့အချိန်ကြောင့်မှရေးတယ်ရင်လည်းကျွန်တော်တို့အမှားမှလွယ်လွယ်လေးဖြစ်နိုင်တယ်။ပြီးတော့အများသောအဖြစ်ဆိုရင်ကျွန်တော်တို့အဲ့လို post တွေမှာဆိုရင်ဘာတွေပဲတွေ့ရလဲဆိုရင်အယောင်ကြီးပဲဖြစ်နေတဲ့လူကကျွန်တော်တို့ဒီ content pillar မှာ wait ချိန်မယ်ဆိုရင်လည်းကျွန်တော်တို့အဆင်မပြေတော့ဘူးပေါ့နော်။ကျွန်တော်တို့ရဲ့ audience ကလည်းအများအားရောင်းနေတာကိုကြည့်နေတာမဟုတ်ပြီးတော့ရင် branding လောက်တာကိုကြည့်နေတယ်တချို့အားကြာရင်ကျွန်တော်တို့ knowledge sharing လုပ်ချင်တဲ့အရာတွေလည်းသူတို့နေဖြစ်ပေါ့နော်ဒါလေးပပေါင်းဆောင်လေးတွေကကျွန်တော်တို့ခြုံပြီးတော့မြင်ချင်ပါပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ content planner မရှိတော့ပေါက်ကြရတွေဖြစ်ကုန်မှာပေါ့ဒီလိုမျိုးတွေရှိရဲပြီးတော့ရင်လူတွေမေ့တတ်တယ်ပေါ့နော်မေ့တတ်တယ်ဆိုတော့ဘာရှိလဲဆိုတော့ကျွန်တော် deadline မရှိဘူး and deadline မရှိတော့ဒီနေ့မပြီးလဲနောက်နေ့တင်မယ်ကွာအဲဒီလိုမျိုးတွေရှိတယ်ပြီးတော့ရင် page က admin ဖြစ်ဘူးအဲကျွန်တော်လည်းကျွန်တော်မိတ်ဆွေတချို့လည်းတွေ့တယ်ကျွန်တော်ကိုယ်တိုင်လည်းကြုံရတယ်ပေါ့နော်အဲ့ဒီလိုမျိုးပြဿနာတွေဒါပေမဲ့ခုနောက်ပိုင်းမှာတော့ကျွန်တော်တို့တော်တော်လေးကိုစူးစမ်းပြီးတော့ပြင်ဆင်လာ content plan ပြောလိုက်ရင်တော့ကျွန်တော်တို့လွယ်တယ်ပေါ့နော်ဘာလုပ်မယ်ဘာလုပ်မယ်ဆိုတာဒီတလာထဲမှာပဲကျွန်တော်တို့ကောက်ထည့်လိုက်တယ်ဆိုတော့ပြန်မဲ့လေကျွန်တော်တို့ရဲ့ဒီ brand guideline တွေနဲ့ညီမလားဒီ marketing ကချတာတဲ့ strategy တွေနဲ့ကျွန်တော်တို့အဆင်ပြေမလားမပြေဘူးလားဆိုတာကိုလည်းကျွန်တော်တို့ပြန်ပြီးတော့ညှိရမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကဒီကြည့်နေတဲ့မိတ်ဆွေတို့အကျိုးတစုံရရှိမယ်ဆိုရင်လည်း comment box မှာဝင်ရောက်ရေးဆွေးနွေးနိုင်ပါတယ်မိတ်ဆွေတို့အကျိုးတစုံရရခဲ့မယ်ဆိုရင်ဒီပို့လေးကို like and share ပြုလုပ်ပေးနိုင်ပါတယ်အားလုံးကိုကျေးဇူးထူးတင်ချီးပါတယ်ဒါပြောရှင်မကောင်းတော့နေလေးဖြစ်ပါစေ